งามเมษีนั่งลงด้วยย่องซูวิ่งเกตีมาตะพักกะถั่วตัวบีจันตะพักกะมาถั่วตียาซาเดริกพี่เห็นตามหมดพี่เห็นในซายาวตีอาคาที่นั่นสักแห่งเวียร์เอเซนอลายาซาเวนตาตีเอชิเกเป็นเมย์ฮันดารีที่นั่นกูยาซาเดริกสักแห่งเกปงการ์โรอับยอลเวดลาวอลูมาเวบูลุสูนายมาเรตะกรีคุณยาลิซังอากูเนย์ในยงลาเรมาปัญญาหน่วยยาซาเดริกฮะฮันดารีนิพิโรปกูกานิตะคงกูทักขวาเกบาร์เรအဲ့ဒီနှစ်တပူရဲလာတဲ့မှာပဲပကိုးကိုသူ့ပြန်ဝင်ပြီးရာစာတရစ်ပွဲခံပြီးရင်ဖြစ်ပါတယ်ဒီကိုးလာခန့်အတွင်းပညာနွယ်ကိုဝင်းရံဖြစ်ပေါ်ခဲ့တဲ့အကြောင်းအရာတွေကအများကြီးပါပဲဒီကာလအတွင်းပညာနွယ်ဟာတစ္ဆာရှိလူယုံတွေအများကြီးစုဆောင်ရပါတယ်အတွင်းရန်အပြင်ရန်တွေကိုနှိမ်နှင်းရပါတယ်နောင်တော်ဒလစာမက်ညီကံကောင်းတဲ့မဟာမိတ်ပြုရတယ်ပေါ်တန်ကြီးခေါ်မတန်ကြီးလူယုံအတော်ကုန်အထင်းတော်မွေအဲလောဘောမွန်မမက်ရွာသား၅ယောက်စရတဲ့သူတွေဟာပညာနွေရဲ့ထီးနှံရယူရေးအကြံစီလှုပ်ရှားမှုတွေမှာပါဝင်လာတဲ့သစ္စာကံတွေဖြစ်ပါတယ်အမတ်ကြီးတမိန်စိတ်ပြဲတို့ကတော့ပကိုးကနေပြီးဆက်သွယ်စီမံပေးသူတွေပါပညာနွေရဲ့ဒီရေးတော်ကြီးကိုအစင်ဒီဇိုင်းအနီးကပ်အကြံပေးအခပေးနေသူကတော့မင်းကန်စီပါပဲဘကိုးမှာရှိနေတဲ့တမိန်မရူအကြီးတော်မဟာဒေဝီတို့ကလည်းပညာနွယ်ခြေလန်းတွေကိုအမြဲမပြတ်စောင့်ကြည့်ရင်အခွင့်သာရနဲ့ပညာနွယ်ကိုအပြည့်ရှင်းမှုအားထုတ်နေကြတာသူ့ဘက်ကိုဘက်သူ့နိုင်ကိုနိုင်အပြိုင်ကျဲနေလိုက်ပကြပုံများလှုပ်ဝက်သေးဖို့ဇလန်းကောင်တစ်ပုတ်ပါပဲဒီလိုနဲ့ဟန်တာရီတီနန်ရေရှုပ်ထွေးနေချိန်မှာပဲဘီယင်စင်ဖြူရှင်ပညာဦးအနှိမ့်စရောက်ပါတယ်အလောင်းကိုနန်းတော်ရဲ့ပြင်ဆင်ထားပြီးနိညာမပြတ်တာဝန်ယူဆောင်ရှောက်ရသူကတန်လင်းမြို့သားအမတ်ဒိန်မှာခမဲတော်မရှိတော့ပြီလဲကြားရောပညာနွယ်ဟာအလုံးအင်းနဲ့တကုံကနေပကိုးကိုချီလာပါတယ်မူးမတ်တေနာပရိတွေကိုမြို့စည်းပြစီတက်ကြကိုနေရာကကိုအသင့်ပြင်ဆောင်ကြလို့တမိန်မရူပညာနွယ်ရဲ့ရန်သူတော်ကြီးမဟာဒေဝီနဲ့စိတ်ဝမ်းညီနေသူကအမိန်ထုတ်ပေမဲ့ဟန်တာရီသားများဟာပညာနွယ်ထံထွက်ကြိုနှင်ကြပါပြီပညာနွယ်ဘက်ရင်းခဲ့ကြပြီဒီတော့တမိန်မရူလည်းစင်စဲစီးကျုံယုံ900နဲ့မုဒ္ဓမာဘက်ထွက်ပြေးပါတယ်ပညာနွယ်လည်းအစီရင်ကြီးစွာနဲ့ခြီလာပြီးအောင်မြင်နှင်းမှုစေရီတစုတဲပြီးမန်တက်ကြီးတခုစောက်စေပါတယ်မြို့နန်းနဲ့မဝင်သေးပဲစစ်ဝတ်နဲ့ပဲစင်စည်းချီလာမန်တက်ထဲဝင်ပြီးမှရှင်အောင်မြင်ဖျားကိုထွက်ရှိကိုပါတယ်ဖျားပူပြီးအစင်းမှာပဲထွက်ပြေးသွားသူတမိန်မရူကိုမိခဲ့ပြီးလို့သတင်းရပါတယ်မရူကိုမန်တက်ကြီးနာစင်ကတ်မှာထားလို့အမိန်ပေးခဲ့ပြီးပညာနွယ်ဟာပကိုးမျိုးရင်းကိုမောတရုတ်တကားကဝင်ခဲ့ပါတယ်မောတရုတ်တကားမှာတာဝန်ကျနေသူကအမတ်ဒိန်ပညာနွဲ့ကြွတော်မူလာတယ်လဲဆိုရောအမတ်ဒိန်ဟာဥခိုက်ပြီးမြို့တကားပိတ်ထားတာကိုဖွင့်ပေးပါတယ်ဒါပေမဲ့နှစ်ရွက်စလုံးမဟုတ်ဘူးတစ်ရွက်သေးတာဖွင့်ပေးတာပါဒီလိုဖွင့်ပေးပြီးမှအမတ်ဒိန်ဟာပညာနွဲ့ရဲ့စင်တော်ရှိနေရှောင်းရင်အတွင်းသူခေါ်လာခဲ့ပါတယ်ကနာကြီးစီရောက်တော့အသင့်ကော်စောခင်းလာတဲ့ပလင်မော်တက်ထိုင်ပြီးခဏကြာအထိစိတ်ငြိမ်အောင်စောက်တည်ပါတဲ့ပြီးမှတလမီတော့သူ့ကျင်ရကိုခေါ်ခိုင်းပါတယ်ဗညာနွဲ့တကုံစုံတော့တလမီတော့လိုက်ပါခွင့်မရခဲ့ပကိုးမှနေခဲ့တလမီတော့ကဝမ်းနဲ့စိတ်နာပြီးလိုက်မလာဘူးတာဘောလောကျန်းတော့ကိုပဲဗညာနွဲ့ဟာရှင်ခွင်မှာထားရပါတယ်ဒီအချိန်မှာထပ်ပြေးရာကဖမ်းမိလာခဲ့သူရန်သူတော်ကြီးတမိန်မရူကိုသူ့အမိန့်အတိုင်းမန်တက်ကနာကြီးရဲ့စင်ကတ်အောင်မှာချီနှောင်ထားပြီးဖြစ်ပါတယ်မရူကိုလည်းမြင်ရောဗညာနွယ်ကငါမျက်စီရဲ့ညောင်ဆိုးဝင်နေစေမျက်စီရဲ့ပဲရှိနေစေလို့မိန့်ပါတဲ့ဒီစကားရဲ့အဓိပ္ပာယ်ကိုမတ်ပိုင်ဆရာနဲ့မင်းကန်စီတို့သဘောပေါက်ပါတယ်မျက်စီရဲ့အမှိုက်ဝင်ထုတ်ပြရတာကလားအဓိပ္ပာယ်ကတမိန်မရူကိုရှင်းတော့မယ်ဆိုတဲ့အဓိပ္ပာယ်
มิงกันซีโรกาเช่นช่วยนั่นจะป่าองลูต้องแม่เบเม่ไม่อยากบาบุสิจีเอปัญญาหน่วยกาแต่ไม่ไม่รู้บุป้ากวนและคู่เชื่อเชื่อเอลูตัดสีไม่ชาไลบาร์เลยปีหมาชีเมนูเซลาไดเบตเต้ค่ะชีพยังค่ะช่วยไอ้นั่นจะปีขมิ้นรอลองกูวิบิวบาร์เลยปีรอมานั่นจะป่วยตัวเองจีแข็งอยู่บาร์เลยชีชีตัวเมียมุ่งแม่บูป้าตีนาปฏิจงหูตัวเมียอุตัยข้าซาจาบาร์เลยชาซาดริป่วยแข็งมาเลยเช่นเดิมลูกนิลากันเช่นป่ารกมุ่งแม่ส่งนี้ข้าซาจายามาอันแม่ถิ่นป่าลาเรากูยาซาดริมีไล่เด็กค่ะงามเมษีนลงด้วยย่องสู้เวงเกดีมาแต่แพ้ก็ตาถั่วตัวบีเช่นแต่แพ้ก็มาถั่วตีลูกไม่ไล่ตาบาเบงอันได้เบการอแต่ไม่มารู้รอชินตัวบีบอเช่นแต่แพ้ก็ย่องสู้รักอันแม่ถิ่นประตูมาตุ๊กตุ๊กมามาเลยจับบูที่เช่นมาเย่เย่วุ่นวุ่นเต็มไล่ตัวก็รอกายแข็งเช่นอันแม่ถิ่นกูรันพี่ป่าเลยအရှင်မင်းသူဟာကျွန်တော်ကိုဆူလိုခြင်းဖြစ်ကြောင်းသိပါတယ်။အပြစ်ကနှစ်ခုဖြစ်ပါလိမ့်မယ်။တစ်ခုကအရှင်တကုံမှာရှိစဉ်အခြားသူတွေစာနဲ့ဆက်သွယ်လူချင်းဆက်သွယ်သတင်းတွေပို့လုပ်နေကြချိန်မှာကျွန်တော်ကဘာမှဆက်သွယ်မှုမပြုဒါကတစ်ချက်။နောက်တစ်ချက်ကအရှင်စင်စီပြီးဘကိုးမြို့တွင်ဝင်တဲ့အခါမောတရုတ်တကားတရွက်သေးပဲဖွင့်ပေးခဲ့ခြင်းတစ်ချက်။ဒါကြောင့်မျက်စိတစ်ဖက်ကညောင်မထွက်သေးလို့မိန့်တော်မူတာဖြစ်ကြောင်းကျွန်တော်သိပါတယ်လို့တင်လိုက်တယ်။ပင်ကိုကလည်းစိတ်ကြီးသူဖုံးစွမ်းပြည့်သူဖိတ်သိမ့်လဲခံယူပြီးခါစအားလုံးကလည်းပြပြဝင့်နေကြတဲ့ရာဇာဒရစ်လိုမင်းတပါးကိုဒီလိုရှောက်တင်လိုက်တာဟာအမတ်တင်ရဲ့တတိပါပဲ။ဒီတခါရာဇာဒရစ်ကလည်းအေးနင်းပြင်းနင်းသိရဲ့ငါမြို့တွင်ဝင်တော့ကဘူချီအင်အားများလို့သာနင်တကားတစ်ချက်ဖွင့်ပေးရဲ့ငါမှအင်အားနေခဲ့ရင်တစ်ချက်မှနင်ဖွင့်မှာမဟုတ်ဘူးနင်အဖြစ်နဲ့မယူအဖြစ်တူတူတဲ့ဒါပေမဲ့အမတ်တိန်ပြန်လျှောက်တင်ပါတယ်အပြစ်နှစ်ခုအတွက်တက်ရင်လဲတေးရပါမယ်ထားရင်လဲရှင်ရပါမယ်စင်စစ်တော့ကျွန်တော်ဟာနှက်ရွာဆန်ခမဲတော်ကြီးရဲ့တစ္ဆာခံမှာစင်ဖြူရှင်တစ္ဆာခံမှာစင်ဖြူရှင်ရန်သူမှန်ရင်ဘသူကိုမဆိုအသက်ပေးလိုက်ပါမယ်လို့တစ္ဆာဆိုထားသူပါအရှင်တကုံကနေခြားနာစင်မှာစင်ဖြူရှင်အမိမရပဲကျွန်တော်မဆက်သွယ်နိုင်ပါအရှင်ပကိုးမြို့တွင်ဝင်နှုံးကလည်းတခင်စင်ဖြူရှင်ဗညာဥသာရှိနေသေးရင်ဗညာဥကကွယ်လွန်ခဲ့ပြီအရှင်ကိုဝင်ခွင့်မပြုပဲအသက်ပေးတိုက်မှာပါစင်ဖြူရှင်ရဲ့ရုပ်လောင်းကိုသာစောင့်ရှောက်တဲ့အနေနဲ့တကားတစ်ချက်တည်းဖွင့်ပေးတာပါအခုအရှင်မင်းဖြစ်ပါပြီအရှင်သစ္စာကိုကျွန်တော်ခံခဲ့ပါပြီဒီအချိန်မှာတယောက်ယောက်ကအရှင်ကိုပုံစားခဲ့ရင်အဲ့ဒီရန်သူကိုကျွန်တော်ကဆက်သွယ်ရမှာလေကျွန်တော်ဘယ်တော့မှမလုပ်ပါထီးဖြူဆောင်မင်းကိုသာသစ္စာခံခစားပါမယ်ထီးဖြူမဆောင်တော့တပုံမင်းကိုဘယ်တော့မှမခစားပါကုမြတ်ရင်တော့တေးရပါမယ်အမတ်တင်လို့မကြင်ကြနဲ့ပုံကန်ချာနာတော်မင်းကိုမဆက်မကက်နေလို့အမတ်တင်တေးရတယ်လို့စကားတွင်ပါလိမ့်မယ်ကျွန်တော်ကိုတက်ရင်နှောင်သားစင်မြည်ဆက်အမတ်တင်ရဲ့ဥပမာထင်ရှားသွားပါတော့မယ်အဲ့ဒါအမတ်တင်ရဲ့စကားပါရာဇာဒရင်တိတ်ဆိတ်သွားပါတယ်မတ်ပိုင်ဆရာနဲ့မင်းခံစီတို့ကအမတ်တိန်စကားစင်စစ်အကြောင်းမှန်လာသည်အရှင်အကျိုးသာမကနောင်အနာကရာဇဝင်အတွက်ပါအကျိုးသက်ရောက်စေမယ့်စကားဖြစ်ပေသည်လို့ယောက်ကြပါတယ်ရာဇာဒရစ်ဟာအတော်ကြီးကြာစင်ကျင်သုံးသပ်ပြီးမှအမတ်တိန်ကိုမနီရုပ်ပွဲကိုချီးမြှင့်လိုက်ပါတယ်တန်လင်ကိုဆက်စားမြဲစားစီခွင့်ပြုပါတယ်ကျွန်ရင်ရောင်းရင်ဘက်တော်သားတွေဘသူမှဘွဲမရခင်အမတ်တိန်ဟာအဦးဆုံးရခဲ့ခြင်းပါပဲအမတ်တိန်တို့ခေတ်လွန်ခဲ့တဲ့အနှစ်600ခန့်ကအမတ်တိန်စကားကလည်းမှတ်သားစရာပါပဲ